အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာဂေါ်စတိုရီ channel ကနေပြန်လဲကြိုဆိုလိုက်ပါရစေကျွန်တော် channel ကနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့နမိတ်စာဖန်ဆရာခန့်နဲ့ငွေကြပွင့်လုံဒီလို့ခေါ်တဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးရင်မှကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာငခန်းနဲ့လုံဒီတို့ကတော့တတရမျက်လုံးလို့ခေါ်တဲ့လက်ဝက်ဖွဲ့စည်းတစ်ခုအတွင်းကိုဝင်ရောက်လိုက်ကြပါတယ်အဲ့ဒီနောက်မှာတော့မမောက်ကြီးရဲ့နေအောက်ဖက်မှာတူထားတဲ့လက်ဝက်မြေအောက်ခန်းကြီးထဲမှာပုံအောင်နေကြထိုမြောက်ခန်းထဲမှာလဲကြားမုံဆိုဘာတို့နဲ့ခေါင်းနှလုံးနဲ့ကြားတဖြစ်လဲကလေးငယ်မောင်နှမပါနေထိုင်ကြပါလေကြားမုံဆိုဘာတို့ကလဲကလေးနှစ်ယောက်ကိုငခန့်လက်ကိုအပ်ခဲ့ပြီးတဲ့နောက်မှာတော့ခရီးသွားရင်ပြင်ဆင်လိုက်အထုပ်ပုံးများကိုလဲပို့ပြီးတဲ့နောက်မှာခမောက်ကြီးတစ်ခုကိုလဲခတ်အုပ်အုပ်စောင်းလိုက်ပါလေခမောက်ဘဲသွားမလို့လဲကိုပါတို့ဒီငါမိုးပြဲကိုဆင်းမယ်မိုးပြဲကတတိယမျိုးလုံးအဖွဲ့ဝင်နေနဲ့သွားတွေ့ရမယ်အဒါဆိုရင်ကျုပ်လဲလိုက်ခဲ့မယ်လေအာဖြစ်ပါမလားငခန့်ရဖြစ်ပါလေဗျလင်းဆဲဆိုင်ရင်ထဲမှာကျုပ်လူတွေရှိတယ်မလားအကျုပ်တို့နဲ့ဆက်သွယ်ရင်တို့ကကျင်းတည်ကျုပ်တို့ကိုကူညီမှာပဲငခန်းပြောသည်ကိုစဉ်းစားပြီးတဲ့နောက်မှာဘာတို့ကလည်းခေါင်းညင်လိုက်ပါလေထိုအခါမှာလုံဒီကလည်းထလာတယ်ရှင်သွောင်းရင်ကျမလေးလိုက်ဘာတို့ကလည်းခေါင်းခါရင်နဲ့အာမဖြစ်ဘူးလူတွေတော်တော်များနေပြီလူများရင်လှုပ်ရှားရတာမကောင်းဘူးတီထိုအခါမှာကလေးငယ်နှစ်ယောက်ကလည်းမတ်တက်ရက်လိုက်ပြီးတော့တားတို့လည်းလိုက်မယ်တားတို့ဒီမှာမနေချင်းဒီအင်အားဦးကြီးကလည်းကြောက်စရာတိတ်ကောင်းတယ်ဘာတို့တယောက်ကလည်းတက်ပြင်းချလိုက်ပါလေထိုအခါမှာမောင်မောင်ကြီးကလည်းမြေအောက်ခန်းအတွင်းကိုဆင်းလာခဲ့တယ်ခမရမရှိဘူးဆိုရင်ကျုပ်ကတော့ဒီကလေးနှစ်ယောက်ကိုမထိနိုင်ဘူးတော့ဘာတို့ကျုပ်လုံးဆရာကြီးလေးရှိသေးတယ်။ကောင်းပြီလေဒါဆိုလဲငါတို့တွေအခုညပဲခီးစားထွက်ကြတာပေါ့။ငခန်းတော်ကတော့ထူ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 ပြင်စရာမရှိပါဘူး။အဲလူဖြစ်တဲ့လုံဒီအတွက်သာစားစရာတောက်စရာများကိုထုတ်ပိုးတည်ဆောင်ပေးရတယ်။အညက်တကောင်ချင်းရောက်တဲ့အခါမှာတော့ဘာတို့ကလည်းကလေးနှစ်ယောက်ကိုကြားအသွင်ပြောင်းခိုင်းလိုက်ပြီးကြားရဲ့ကြောကုန်းမို့ခုံတက်သွားလိုက်ပါလေ။ငခန်းဘာလုံးနေရလဲမြင်မြန်တက်လေ။ငါခန်းနဲ့လုံဒီလည်းဘာတို့ရဲ့အနောက်မှာဝင်ထိုင်လိုက်ကြတယ်ထိုအခါမှာခေါင်းနှလုံးနဲ့ကြားလိုက်ရလေတစ်ချက်ဟိန်းဟောင်းလိုက်ပြီးတဲ့နောက်မှာမိုင်းတောင်မျိုးအပြင်ဘက်တောအုပ်တွင်းထဲမှာပြေးလွှားနေပါလေကြားကလေးကတော်တော်များများပြေးလိုက်ရမှာငါခန်းတို့လည်းပြုတ်ကြမှာဆိုတာကြောင့်ကြားမွေးများကိုလည်းတေချာဖမ်းပြီးတော့စုပ်ကင်ထားရတယ်လုံဒီကတော့ကြားမွေးကိုမစုပ်ကင်မင်းနဲ့ငါခန်းရဲ့ခါဟုတ်တာလက်နှစ်ဖက်နဲ့တင်းတင်းဖက်လျက်လိုက်ပါလာပါလေကြားကလေးကလည်းတောအုပ်အတွင်းလှိမ့်များစွာပြေးလွှားနေရနေအနီးပဝင်းကျင်ဟာအစ်ပင်များကလည်းရိတ်ခနဲရိတ်ခနဲကြံခဲ့တညာလုံးလည်းတောအုပ်များရှုံမြောင်များတောင်ကြားကြီးများမှာပြေးလွှားခဲ့ရမှာတော့မနဲ့မိုးတော့လင်းရောက်ခန်းကြီးချိန်မှာတော့ကြားလေးကလည်းရက်တန်လိုက်တယ်လေတောင်ကျော်တစ်ခုကမှလူမနေတော့တဲ့အိမ်ဟောင်းတစ်ခုကိုလည်းတွေ့ရတယ်ဘာတို့ကလည်းပဝင်းချင်းကိုကဲခတ်လိုက်ပြီးတော့အတော်ကိုခိုင်ခန့်တဲ့အိမ်ကြီးအတွင်းကိုလည်းဝင်သွားပါတယ်ထိုရွာလေးကတော့အိမ်ဆိုင်လုံးခန့်ရှိပြီးတော့လူသူကင်းမဲ့နေရလေသူတို့ကလည်းဘာတို့တက်သွားတဲ့အိမ်မို့တက်ခဲ့ကြတယ်အိမ်ကြီးကတော့တေကောင်းများနဲ့ခိုင်ခိုင်ခန့်ခန့်ဖွဲ့စည်းထားတာမလို့လေဖုန်တက်နေသေးရလွဲပြီးတော့တခြားကြီးများကတော့ပျက်စီးမှုလည်းမရှိပါဘူးအိမ်ရှိအကန်းကြီးကြီးအလဲမှာလည်းမီးဖို့တစ်ခုရှိနေရမှာဘာတို့ကလည်းတေချောင်းများကိုကောက်ယူပြီးတော့မီးမွှေးလိုက်ပါလေမီးဝကန်းအတွင်းကိုဝင်သွားပြီးတဲ့နောက်မှာတော့မြေနဲ့ပြုတ်လုထားတဲ့ရင်တွေခရအိုးကိုလည်းယူလိုက်တယ်ငါတောင်ကြီးမှာရင်ထဲနဲ့သွားခတ်လိုက်အောင်မင်းတို့ဒီမှာပဲစောင့်တယ်ခေါင်းနှလုံးကြားဖြစ်တဲ့ကလေးငယ်နှစ်ဦးကလည်းတညာလုံးပြေးလွှားတာအားကြောင့်ပင်မနေတာကြောင့်လည်းတခုခုသောကောင်းနဲ့အိမ်မောကြနေပါလေလုံဒီကတော့ဒီအိမ်ကြီးကိုလှည့်ပတ်ကြည့်ပြီးတဲ့နောက်မှာငခန်းအီးမှာလာထိုင်တယ်ငါရဲ့ရွှေကြပွင့်လက်နဲ့ရောဘယ်ရောက်သွားလဲလုံဒီလုံဒီကလည်းနှုတ်ဆက်ပြီးတော့ငြိမ်သက်နေပါလေမင်းကောဘာလို့လိန်ပြောဖို့အတွက်ကြံစီနေပြန်တာလဲဒီတခါတော့ရှင့်ကိုကျမမလိန်တော့ပါဘူးအကိုခမ်းရှင်ကျမအကြောင်းကိုသိဖို့ဆိုရင်ကျမရဲ့ဘဝနောက်ကျောင်းကိုလည်းသိထားမှဖြစ်မယ်လို့တွေးနေမိတာပါဟာပြောစမ်းပါအောင်ကွာကြီးကြီးကျယ်ကျယ်နဲ့မင်းကဘာမုန်းလို့လဲအဲ့ဒီလိုနဲ့လုံဒီကလည်းသူ့ဘဝဇက်ကြောင်းအဖုံဖုံနဲ့ငခန်းကိုပြောပြပါတယ်ညီမတက္ကရဲ2020ပြည့်နှစ်တရုတ်ပြည်မင်းမင်းဆက်ရဲ့နောက်ဆုံးအချိန်ကိုကြာရောက်ခဲ့ပြီဖြစ်ပါတယ်မင်းမင်းဆက်အားနေနေချိန်မှာလည်းမြောက်ပိုင်းမန်ချူးလူမျိုးများကလည်းမင်းအင်ပါယာကြီးကိုတိုက်ခိုက်တော့တယ်အင်အားချိနဲ့နေတဲ့မင်းအင်ပါယာကြီးကလည်းစစ်သူကြီးဦးဆန်ကွေးကောင်းဆောင်နဲ့စစ်တီတသိန်းအောင်မန်ချူးလူမျိုးများကလည်းမဟာအော်ဒရိုင်းကြီးကိုကာကွယ်ခုခံရတဲ့ဆေးလွတ်လိုက်တော့လေဦးဆန်ကွေးကတော့မန်ချူးများရဲ့အတွင်းလူယုံဖြစ်နေတာကြောင့်လေမဟာဒတိုင်းတကားများကိုဖွင့်ပေးလိုက်ပြီးသူ့တပ်မှလည်းမန်ချူးများနဲ့ပူးပေါင်းလိုက်ပါတယ်မန်ချူးတပ်များကလည်းမြို့တော်ပီကင်းကိုအလင်းအမြန်ခြိတက်လာတာကြောင့်မင်းမင်းဆက်ရဲ့အေဂရစ်မင်းကြီးဖြစ်တဲ့ယုံလီကလည်းပြန်လည်ခုခံရန်အချိန်မရတော့ဒါနဲ့ပဲမြို့တော်တင်းမှရှိတဲ့ရွှေငွေရတနာများတင်းယူပြီးတဲ့နောက်မှာတော့မူးမတ်များသားတော်သမီးတော်များနဲ့အတူတူမြို့တော်ကနေဆုတ်ခွာပြီးထွက်ပြေးရပါတယ်မချူးလူမျိုးများကလည်းမင်းအေဂရစ်ကိုအလုံးမပေးဘဲနဲ့လိုက်လံတိုက်ခိုက်လာကြရမှာတော့နောက်ဆုံးမှာတော့မင်းအေဂရစ်နဲ့မူးမတ်များကလည်း၎င်းတို့တည်ဆောင်လာတဲ့ရွှေငွေရတနာများကိုလောင်းလေကြီးအစည်းတရာမှာထည့်သွင်းပြီးတော့လေရွှေလီမြင့်အတိုင်းစုံစမ်းပြီးပြေးခဲ့နောက်ဆုံးမှာတော့မိုင်းမောမျိုးစိုက်ရောက်ခဲ့ပါတယ်မိုင်းမောစော်ဘွားရဲ့နန်းဆောင်ကြီးအတွင်ကိုယုံလီအေဂရစ်ဆေလွတ်လိုက်တဲ့ပညာရှိအမတ်ကြီးလီတင့်ကိုကလည်းလက်ဆောင်များနဲ့အတူတူရောက်ရှိလာခဲ့မိုင်းမောစော်ဘွားနဲ့သားတော်ကလည်းအမတ်ကြီးရဲ့အခြေအနေကိုကဲခတ်လျက်ရှိပါတယ်မိုင်းမောပြည်ဟာကျွန်ုပ်တို့ကြားဘူးထားသလိုလူသူလေးရဲ့စီကားပြီးတော့မြို့စည်းပြစည်းရလဲခိုင်မာတောင့်တင်းကြောင်းကိုလဲမျက်မြင်တွေ့ခဲ့ရပါတယ်စော်ဘွားကြီးမိုင်းမော့စော်ဘွားရဲ့သားတော်ကလဲအမတ်ကြီးလူရင်းဟောတာဆိုပါ
就都没把老爷来口罩人，龙手把的皮眼的正对你呀。要不然满手里来第三包酒都差不多，就都没把老带开你吧嘞。就都来有的也随便就没要被熬夜过送钱币。一乱一难的，脑子嘛到水里面的拍干，要洗泥浆嘛。买毛手把爷来搞你来这里，那么就要来十来比多。就都没一个的皮眼一样口罩人，这样嘛也就对拉拉叫。买毛密码看那的可能你看见嘛嘞。买毛手把一的没有可能会比完了。这种油上拉的水里生的药物嘞，手把一啊十大碗米。马吉表来大家，眉毛手把一嘞，面容扬扬，脸来倒把的。都看嘛，眉毛手把一打着话嘞，马吉又记不着嘞。啊，可以啊，龙把嘞一毛路嘞，你们这么大年纪，身上钱别忘马吉。马吉里顶个嘞，高年比着变大了不？眉毛手把一嘞，龙阿爷晚上撇不着嘞。好，提单所以呢，别人胡亚瑞也这个呀，慢拿被打着耶。水浪里水底啊，说啦，奈嘛么奈呗。可米着的都罗可龙困比我着，送下来比他。现在话可米着，滴水里的啊，油油里的毛皮，可米着都要不买马扎那里面的皮吧嘞。说话也来面貌中断了的，打着话来塞表嘞。没一把大手了，阿龙姐姐看那边，实地人啊，路人啊，别点那的单笔的口吧，可米着。滴罗单笔啊，满秋路苗的九角木，把叫么口看那嘛嘞。用力不硬啊，比都比大的也有里面白白，见别恰杂木的那大表妹的没那把毛路。比都里来没见那比的加把比，大家么路用力不硬啊，比都比大的也超看木没啊些呗。啊，后路也中间嘛，都也得啥些的，没地啊当跑边开路，也能开啊把嘞。满秋里大没把那油，等把比都路也得乌啊嘞，用力不硬产物来了嘛。买么嘞，先比把大，因俺当店妹妹，因把那一的窟窿来了，什么皮包那件么西吧可米了。大家么路打到面呀，水里头那么看对那边。都罗把妹妹呢念在嘛嘞，都罗打买猫咪嘛，十岁里面收银了。这起码买猫咪啊嘞，是别的呢，是的呢嘞，姐姐看我嘞没？说话也嘞，到过身上的朋友嘞嘞。可比着，虽说他变小路也话嘞，可比着也那边别端变十路没也包。刚话被打着，第一有打着十比百几公路牺牲来吧。阿里路呢，买猫说话也，这买猫撇的打着话嘞。这地人家面是用不着水里面干的皮嘛。这里差比你台你家的用力一个人唱起得多给吧的。买毛扫把也没有哪敢家子。不仅用力呢没名字留阿帮的。今年年年没带给一夜干的血标超快压米。没超快都细胞个对人对子。都好嘛用力一个人干的多大的几年他有闭水。都到了边家去买鸡离店过来不仅有盘水插来吧的。你看到没有啊没。都是外面用力的钱都是都干我来来那样嘛通常嘛呗。啊，顾客见到牛肉嘛，因俺那里的吃，买毛呢，是不买撇的嘛，美女，美女你看到没吧？啊，这路呢，买鸡啊嘞，水的水饺苗，水里买那吃，买毛就买上多比了，无敌多给吧的。烧白也没有哪个妈咪，啊，等我来口水面十大把的，啊，等没到你呢，见到都啊，来看那老的，单比也是，俺这样比谁路吧的。买鸡啊嘞，悠悠久久表达讲，买毛就买嘞，身上来吧的。二个十身上人，因我阿咪要的单两个的口水的买鸡。偷台那眼了，就弄偷台，因阿鸡妈的一段嘞，买鸡肉来看嘛，买没？爸妈明明来水里面吃，叫我进来工作丢，不母理他的一段，买鸡肉等到的路了，时间上月吧。阿里路表家比买毛手娃也打扰那些的爷们面嘞，那上班那面我有上米了，便来拖垮拉给吧。阿里路呢每一个的用力呢，脑来脑板面嘞，水里面将单送人比了，因我可以撒开家。因我水体那嘛嘞，打扰没啊？那要上米了，变得来没欧叔你的前面撇吧。一年前买个嘞，变得来没一年，倒要比对手那里。首先把我忙没耶，把这叫名没一个人用力啊，因为我送信来呀的嘞。慢慢没，今朝都不愿意啊，今嘛也要嘞，求缘哪个比？得着我嘞，今年那边批大奖，没一把拉油，天天接接 PPC 的，毛巧那嘛的品嘞，一把拉油现在肯定够越吃呀嘛。二比二拍嘛，工作人员焦躁的，爸妈没啊，家底啊的多嘞，一把拉油，爸妈没吃嘛，懒得吃，你也看不，拉油啊，姐妹批吧的。那么明年小店结果家里看嘛，变得来明年来，那阿爷进来的。现在明年你呢，明年把老等有了没吧？今朝都要一个人过来，都讲有了没吧？今朝都带上哪个的？水里水的也有嘞，等对了没吧？变得来明年来，买几面白果来比单面那不？买那吧，碰到那几面多没吧？多讲，这把多单比的话，什么看着也没老白吃着人嘛，卫生哪的呀嘞？实际我里面偏买，明年碰干将偏把嘞，现明年。现在你没一把刀等右边，水里面有垃圾半大片等断边了。每一个人呢都把那的木马水苗苗的都刚丢了，没得嘛的。刚来是吧？刚来是吧？
毛门路不用表来吧？俺过了面，毛门路也收了看呗。门一把刀，等于等了木门。阿里六呢，变得来门样嘞，第二笔门一把刀也一个来收的不好，看有来呗。不用用六来，不用俺撇看。这干一把干嘛嘞？三英男佬第少表嘞，就一面嘞走走，前前打打，手上看来吧嘞。这要木门，这场可能要交嘞，头一嘛，你成这个。买几里电锅嘞？一个人用力诶，电脑边用拿来看嘛着；一个人用力啊嘞，就是打产力，没几有上九你吧嘞。毛妹嘞，得啥把吴三桂呢？走走呗。吴三桂啊，没哈着人碰杯杯着，但比有样啥嘞？毛妹啊着，俺那没有不嘛没有样啥嘞？毛妹有俺们进来户，啊苦白过面没？没几啊嘞，一个人用力些嘛，来身背来吧嘞。啊，前面讲讲妈妈呢，你听一着，今朝没有啊嘞，得啥把丫头看有无阿得嘛？一个人用力啊嘞，这个嘞没口味嘛。我们接下来说了比较先问一下明一八二一一个人收到家来口琴嘛一八二一一你的人毛长半三千没洗了吧都得来一个人收到家来你看他见马到的爸妈们见到的你有都没有背来的哥啊刚才没有有那边刚刚有一切的妈妈一个人用力啊来找别查来比较我们就说出来吧变得来明啊来明明在也是看图明一八二一一个人不会干我你要撇头避免下来，家底的钱嘛，避免往里山寨拉开吧嘞。新美女，对对恰恰身上掏手了木吧？当然你了，美女这个毛脚多，穿皮多，身材变温柔没细的。第一有俺姑老面等来听了送票的撇带转，你让你奶奶爸妈来为么说破的嘛？避免刚才有的阿臭巴了。你要避免下来，没见没奶奶避免送身多吧嘞？一个人用力下来，不应该压住呢，撇到嘞，杀到你太阳上。变得来没有奇妙他的讲，没不没变你啊嘞！多少来变家戏没几下着，但变渐渐唱你了讲，没几有靠右臂着带命啊吧嘞！没几，阿苦这老包里面谁休息啊？骗你吧的嘞！妈妈，明一年呢，都没带兵嘛，你啥唱呢？收到伢嘞？过带兵过一月后着，没得嘛没几。我不认没鬼，过年过节有吃的谁个没弄出不面了不？他们面提前嘛，露宿臂着，吃面食过多来没了，没来得有嘛了。比都比大的过来嘞，俺过了不干，没一点家务么了。头看嘛，买几下嘞，西洋烧肉过头油来吧嘞，头烧肉着明明在也，另外一道面熟嘞，烧肉撇的。买几下嘞，烧肉过两老下婚姻，上面那的苦要嘛了，一个人用力又别打了一把嘞，也是这面熟罢了。慢慢明你，第一讲话着明明在地场都明你过来，也不会给嘞讲伢吧。某个时代队都没有给嘞，也是这路靠嘞，没光说话时代的苦细罢嘞。阿里时代过，得干哪样嘞呀你？西方为教那的苦嘛，等于给吧嘞。啊，有些这个辛苦难度啊，但恰些这条熬难里面路嘞，其他吧嘞。啊，有些这个些大条单门路的，没带开门的你奶奶转嘞。因把那一包的嘛，抽油东边等来路，这样比他长嘛。一个人用力下来抽这个好家伙，哎呀，真的是不用来吧嘞。他说因阿里有些这个多可比着，蛮粗的带抽，比人明明这个变来低长没。买几下来，面那边倒闭了，拿出上面那的苦，烂来吧嘞。也是这个靠屋啊嘞，一样那苦路啊嘞。这苦啊着，东边让开个，是对于较远也，烂穷啊倒吧。然后这苦啊着，西下不远也，水家不远烂来吧。俺都是嘛，俺那里嘛修了。较远也那个皮烂多啊嘞，明明这也男人也在那边嘛啦。妈妈，男人也在那妈咪们嘞，变得来没啊，水里里呢，都都等被倒给吧呗。阿里那买几下来，烧都过油来边嘞。原客也买单面路，米家的烧被批罢了。头烧过两老辈的看嘛，烧着的球来拍表。西夏民医学家问两那个，这里边啊，端没有啊，天天吵架嘛。他们买蒙古不赢，古不让看也九角木匠嘞。这里边啊，别谁家嘛，端没有面嘞。二边不过十来地乱人，木奈路口的没有一米嘛，帮俺内城里也西江嘞，跑表吵罢了。毛妹说呀着，没骗人木不，没骗人那着，没好对吧？美女，没骗对了吧？因为不应该学太多的呀，那个皮烂穷路用第二个塞落皮，口头破将是他吧。他边呢某人没有塞落一的破塞落皮了嘞，学家问人那个下破看样吧。第二呢那古龙也来看嘛，见到牛肉啊第二皮的有撇问，再看那也转啊，皮也会将我下破皮了，也是这个边来弄他是吧没？皮呢蛮久的丢带头吧没？刚话也没，等到的路到时间嘛，见到牛某人没有你甭看你的对牛肉的生产某段来破的破塞落皮吧没？他为咩把屁嘞没记忆他为咩把妈不应言因为难道问出来多了不路由没戏得着骗你吧嘞毛没嘛这样戏的嘛了表妈的表赞嘛这种没话到新民也得没
ชีเลียวเราเป็นแต่เล่ไม่ใช่หรอสัตว์ตาปีบบ่าบาดเจ็บเลยไม่จีเอกรีย์ยองลีอาเล่ดอดาทว่าตาบีจะเวกงลัดดีเนี่ยทูบีไม่ได้เยอะเลยบ่าอารมณ์มีมีไม่หน่วยอู้จะชาลูมีอู้เนี่ยเป็นใจยามไม่ได้ละจะน้องมีเส้นทางทางก็รอทีนี้เล่เลวกูจงมาไปมีนี่ชีเลียวเป็นแต่เล่ไม่อามีบีอาเต็มยังไม่สวยชีเลียวเล่นั่นเอาด้วยมาลุลละสัตว์ตาละนั่นเลยชีเลียวมีเยอะตัวตาพี่ละจังเลยมีอยู่ที่สับพ่อหมู่บ่าวมีมีอาทิตย์ชาเส้นทาง
ตัวเล่ชินีเมียเปียงเล่ตัวเลยเปียงเล่จูซูเล่บารีจโนชันเนียนี่กูเตียนซาเล่กูเตียนซาเล่ตัวเล่คู่ส่งอลอนซูว่าเล่เบี้ยเนี่ยจงด้วยนี่อ่ะเนี่ยเอาเป็นเล่เมียเทียนซาตามเอจังเปียวเล่เข้ามาหรอยูเลียเล่งูจุยหรอรับบ่มึงงูเนี่ยตมีหรอตมีหรอเมียเมียนซาตัวกูจูเปี้ยเซ่ไล่เดือดทบทับบ่กวยตมีหรอตัวยังมีบีอาพี่เนี่ยอินว่านั่นหรอเดียววิ่งอะไรตัวรอยสุดได้ตัวมาติงซีทาร์เลยเจ้าอยู่เนี่ยนักบิวแลนด์ตัวอุเล่ตม
ောင်းမှာချင်းပါရနဲ့ချင်းမင်းဆက်ကိုလည်းတီထောင်လိုက်ကြတယ်ထို့ကမှမန်ချူးများလည်းမင်းမင်းဆက်ရဲ့ဧကရစ်ယုံလီကမတည်ဆုံးသေးတာကြောင့်တရုတ်ပြည်ကိုတိတ်တဆိတ်ပြန်လဲဝင်ရောက်လာပြီးလူသူစုဆောင်းပြီးတော့ပုံကံများကိုစိုးရိမ်နေမိတယ်လीအဲဒါကြောင့်လည်းအင်းဝဘရင်ပင်ဒလန်မင်းထံကိုတန်တမန်ဆေလွတ်ပြီးတော့ဧကရစ်ယုံလီနဲ့မင်းဆွေမင်းမျိုးများကိုပြန်လဲပိတ်အပ်ရန်တောင်းဆိုတော့လဲမအိငါပိတ်အပ်တာကြောင့်လည်းနောက်ဆုံးမှာတော့တစ္ဆာပေါ့စစ်သူကြီးဝူဆန်ကိုရလဲစစ်သည်အင်အား 15,000 ကိုဦးဆောင်ပြီးတော့အင်းဝကိုတိုက်ခိုက်တယ်ရုဒိယတိုက်ခိုက်တဲ့မန်ချူးတပ်များကိုအင်းဝတပ်ကမခုခံပဲမန်ချူးတပ်များကလည်းအင်းဝမျိုးအနီးကိုနီးကပ်လာခဲ့ပါတယ်သောတော်လည်းညီတော်ဖြစ်သူပြည်မင်းကလည်းပြည်မျိုးကနေလူသူလက်နက်စုဆောင်းပြီးတော့အင်အားအလုံးရင်းနဲ့ခြိတက်တိုက်ခိုက်တာကြောင့်ဦးဆန်ကိုရဲ့တပ်များကလည်းပြတ်ပြီးတော့ပြန်လည်ဆုတ်ခွာသွားရပါတယ်အဲဒီနောက်မှာအင်းဝဘရင်နန်းဆောင်တွင်းထဲကိုဝင်ပြီးတော့ပြည်မင်းကလည်းဒလုတ်ကြိုက်ပြီးဝေရောက်လာခဲ့အခုတော်မီအဲ့ဒီတရုတ်မင်းနဲ့သားသမီးတွေကိုမန်ချူးတွေလက်ထက်ကိုပြန်လည်အနှင်းလိုက်ပါညီတော်သူတို့တောင်းတိုင်းငါတို့ပေးရမှာလားငါကသူတို့ကိုခိုးလုံစောင့်ရှောက်ထားပြီးတော့သူကောင်းပြုတ်ထားတာအဲ့ဒီလိုလူတွေကိုသူများတောင်းတိုင်းပေးလိုက်ငါ့ကိုလူတွေကဝိုင်းပြောကြမှာပေါ့ညီတော်မဟုတ်ပါဘူးအကိုတော်ဒီအရေးဟာသူတို့တရုတ်ချင်းချင်းဖြစ်တဲ့အရေးပါဗမာတွေနဲ့လည်းလာလာမှမတက်ဆိုင်ပါဘူးအကိုတော်အခုတော့လည်းစစ်မှတ်ဖြစ်ပွားပြီးတော့ပြည်သူပြည်သားတွေတေချေပျက်စီးရပြီဒါလည်းအကိုတော်ရဲ့မှားယွင်းနဲ့ဆုံးဖြတ်ချက်ကြောင့်ဓာခုတ်ရမှာလက်ဝင်ရှုသလိုဖြစ်ရတဲ့အဖြစ်မျိုးပါတိတ်ဆန်းညီတော် तू ကငါ့ရဲ့လူပဲငါ့ကိုမင်းအင်ပါရာကြီးတစ်ခုလုံးဆက်တာထားတဲ့လူငါ့ကိုတစ္ဆာခံထားတဲ့လူကိုငါပြန်ပြီးတော့တစ္ဆာဖောက်လို့ကောင်းမှာမလားဟဲ့ညီတော်ပြည်မင်းကလည်းအလွန်ဒေါသထွက်နေတယ်လေညီတော်ကတော့သူတို့အရေးမှာဗမာတွေအလကားနေရင်အသေးခံရတာမရှိဝင်ပါဘူး။နောက်ပြီးတော့အကိုတော်ကမင်းအင်ပါရာရဲ့အရှင်သခင်လို့သာဘွဲတခံထားပြီမဲ့။မင်းအင်ပါရာကြီးရဲ့ပိုင်နဲ့နေမျိုးတက်လက်မတောင်ပိုင်ရလား။ထိုခါမှာပင်ဒလယ်မင်းကလည်းအလွန်စိတ်ဆိုးသွားပြီးအနီးနားမှာချထားတဲ့လှန်တန်းကိုဆွဲယူ။ညီတော်ပြည်မင်းထံကိုပြစ်ထုတ်လိုက်ပါလေ။ညီတော်ပြည်မင်းကလည်းသတိရှိသူမဟုတ်လို့လည်းလှန်တန်းကိုဓားနဲ့ခုတ်ပိုင်းလိုက်ရမှာ။လှန်တန်းကလည်းထပ်ပိုင်းပြက်ပြီးတော့ထွက်သွားတယ်လေ။ပြည်မင်းကလည်းဘာမှမပြောတော့ပဲနန်းတွင်ထဲကနေစင်းခဲ့ပါလေ။ညီတော်ပြည်မင်းကပြည်မျိုးကိုရောက်တာနဲ့လူသူလက်နက်တွေထပ်မံစုဆောင်အင်းဝမျိုးချီတက်တိုက်ခိုက်ရမှာအလွယ်တကူပင်ရရှိခဲ့တယ်။အင်းဝဘရင်ပင်တလဲမင်းနဲ့တားတော်သမီးတော်များကိုချင်းနှင်းမြင့်အတွင်းကိုရေချကွတ်မြတ်လိုက်ပါတယ်။ပြီးတဲ့နောက်မှာပြည်မင်းကလည်းအင်းဝကိုစိုးစံအုပ်ချုပ်တယ်။အရီလုံးနဲ့အင်းဝကိုအရင်နှိမ်သွားတဲ့ဝူဆန်ကွေ့ရလဲမန်ချူးစစ်တီအင်အား3000နဲ့လည်းဒုတိယအကြိမ်ချီတက်တိုက်ခိုက်ပြန်တယ်။သို့တော်လည်းပြည်မင်းကတော့တရုတ်နဲ့စစ်မှန်မဖြစ်ပွားလို့တော့ပဲ။သူတို့တရုတ်ချင်းချင်းဖြစ်တဲ့အရေးကိုတရုတ်ချင်းချင်းသာဖြည့်ဆင်းကြတော့လို့ဆုံးဖြတ်ပြီးသခိုင်းမှာနန်းဆန်နေတဲ့ဧကရစ်ယုံလီနဲ့ဆွေတော်မျိုးတော်များမူးမတ်ဘိုးဘွားများကိုဖမ်းဆီးစေလိုက်ပါတယ်။အမတ်ကြီးလီတင့်ကိုကလည်းကံကောင်းထောက်မှစွာနဲ့ဈေးဝယ်ထွက်နေတာကြောင့်လွတ်မြောက်သွားတယ်။ပြည်မင်းရဲ့အမိန့်နဲ့မင်းမင်းဆက်ဧကရေယုံလီယူနဲ့ဆွေတော်မျိုးတော်များကိုလည်းဖမ်းဆီးပြီးတော့လဲဖောင်ပါတင်ပြီးတော့ဝူဆန်ကွေတော်ထံကိုအနှင်းလိုက်ပါတယ်။ထို့ကောင်မှာချင်းအင်ပါရာနဲ့မိဖွဲလိုက်ပြီးတော့တရုတ်မြန်မာစစ်မီးကိုလည်းဆုံးသက်လိုက်တယ်။ဧကရေယုံလီနဲ့မင်းဆွေမင်းမျိုးများဖမ်းဆီးခံရတာကိုကြားတာကြောင့်အမတ်ကြီးလီတင့်ကိုကလည်းအင်းဝဘက်ကိုကူးပြီးတော့နန်းတွင်းကိုချင်းကပ်ရပြန်နန်းတွင်းမှာရှိနေတဲ့ရွှေမင်းသမီးကလည်းခြေနေမကောင်းတာကြောင့်နန်းတွင်းကနေတိတ်တဆိတ်ထွက်ပြေးလာရမှာတော့သူတို့နှစ်ဦးလည်းလမ်းမှာတွေ့ရပါတယ်။ဖောင်ကြီးပေါ်မှာလိုက်ပါသွားတဲ့ဧကရစ်ယုံလီနဲ့ဆွေတော်မျိုးတော်များကလည်းလမ်းတစ်လျှောက်ငိုယူသွားကြတာပေါ့။အမတ်ကြီးလီတင်းကောင်နဲ့ရွှေလင်မင်းသမီးတို့ကလည်းဖောင်တော်ကိုကြည့်ပြီးတော့ရင်လိုက်သေးစွာနဲ့ငိုကြွေးမိတယ်။မင်းမင်းဆက်ဧကရစ်ယုံလီနဲ့မင်းဆွေမင်းမျိုးများကိုဦးဆန်ကိုရလည်းပီကင်းမျိုးကိုဖမ်းဆီးခေါ်ဆောင်သွားပြီးရွှေမျိုး60စလုံးကိုလည်းကွပ်မြက်လိုက်ရမှာမင်းမင်းဆက်ကလည်းအဆုံးသက်သွားပါတယ်။ရွှေလင်မင်းသမီးကလည်းပင်တလဲမင်းနဲ့ရတဲ့ကိုဝင်ကြံခဲ့တယ်လေ။အမတ်ကြီးရီတင်ကိုကလည်းဧကရစ်ယုံလီတို့ကိုမျက်ခံရတဲ့ကြားပြီးမကြခင်မှာတေဆုံသွားပါတယ်။မတေခင်မှာတော့ရွေလင်မင်းသမီးအားမင်းမင်းဆက်ကိုပြန်လဲထူထောင်နိုင်ရန်အတွက်အရေးစစ်တက်ကိုခေါ်ဆောင်ရန်အသေးစိတ်မှားကြသွားခဲ့။နှစ်ပေါင်း200ကျော်ကြာမြင့်သွားတဲ့အထိလဲရွေလင်မင်းသမီးရဲ့မျိုးဆက်ကတော့ထိုသမိုင်းပြည်တော်ဝင်များကိုဥထိတ်မှာရွက်ဆင်ပြီးနေထိုင်ခဲ့ကြပါတယ်။အဲဒီလိုနဲ့လုံဒီကလည်းရွေလင်မင်းသမီးရဲ့60မြောက်ဝင်းသမီးတစ်ပါးဖြစ်ခဲ့တယ်။မင်းလုံးမင်းတရားကြီးလက်ထက်မှာလည်းတိုင်းတစ်ပါးအပြူတော်များအားခန့်အပ်အမှုထမ်းစီတာမို့လို့လုံဒီကလည်းမင်းနှုံမင်းကြီးထံမှာအပြူတော်ဖြစ်တာဝန်ထမ်းဆောင်ပြီး
水带着对嘛等西他的叫云烟那个比蓝多可以玩的。蓝多可以比男人那样的脱皮。我看那对手比着我看连我的家忙的嘛谈的压西拉的。水家问蓝人的对手比他们可以比着脱皮那个姐妹皮吧。他说你二里蓝的哟。怎么这有比有变没漏三万港里的对手比着都有那些牛皮开的。那我到家比的开嘛怎么有潘西比着蓝的有了家比三一嘛等他的。阿里人那地啊，一时得过辛苦路下来，说了都落地了，都落没地有，怎么来都落表没表？阿里罗苦没把石楼没塞过来，现在都都三万三一牛带开没了，毕竟怎么也人人那苦个变要一生，怎么都苗子的苦龙我热心干那的，一没过来变比了钢铁破来没？高米龙弟，人那地要一生没有我比吧没？龙弟要来表来把的，头卡嘛一多磕的把多来变得那边，今年可要哦米不薄点来把的，我看来把多几来人呢？他呢古巴都记得了地狱里有地里的路呗。陪你妈把戏的时候杀地里的时候现在地狱里有没有你不给了。你给不了点陪干嘛来过地狱妈我没给了我也杀地狱里不。他说地狱啊苦不留皮比留地狱妈没你落了。他说地狱没过。嗯不就得了那边。三万公里来吃不过。我来地狱妈的你给用点没个。地狱妈没地狱妈即便给比较地狱妈被应当嫁给他不。把多少嘞？阿里路标比着，阿弟张亚苗变标比标标吧嘞。孟兰玉啊，小个里啊嘞，当家里的嘛，第四年了叫阿龙一家嘞，家里边撇吧嘞。小个岳大苗嘞，当家一宝嘛，当家龙安嘞，你家的晒开苗嘞，晒标价比阿蛋没有价嘞。阿你那嘛，当那几苗系列出来的出来嘞，没来钱嘞，晚上下阿蛋没价吧嘞。土豆苗呢，把手呢，把豆豆尼姑嘞包围呢。土窑里啊嘞，当毛的大石头伢嘞，绿苗苗钥匙推比，你参加呀嘛着，把手呢，把豆啊嘞，对到几把三爷。当他五百匹吧嘞，对到几把山来着？他妈不然这么多大这五匹比着嘞，有的要骑着带开亚马山南边边拿来看。先比那嘛骑的也都有那一两家比着，蒙人亚马骑车内场见面匹吧嘞。把山来着是比的看嘛，蒙人亚马毛手真的在没比，都打一把手呢，当个把多多嘞。毛手这边人家有热心干，等于毛手面匹了家吧。啊，过一把手了，一两家他们比完呢，留有一片内场多嘞。你爱把多了，骑车都有那来车比着，一两表亚马。啊，库边印度在查是你们亚嘞，巴都呢亚嘞，各位用乱查比撇吧。多到嘞，这库到上内嘛着，蒙人院里有，赶紧嘛做的库嘞，问要哪个的。头下着的查某宝，家属一直讲当年垃圾没撇的。啊，查表查查，家属嘞等家了呢，把手呢把都都尼姑你要过来，两西苗有水跟比着，一毛你空心哪个吧的。要是越大苗，奥尼的代表越手越真的亚嘛，你猜呢？我手嘛大米有加温水的哩。啊，加一嘞照片芝麻比着，果然加一撇比。毛手嘛没有来文样的，阿对改变了。但每片都没么表里了，不是嘛改。先朋友不交账的阿哩，龙马表里阿嘞，伊毛阿哩比新来人，伊奥要么着加伊阿嘞，龙马表里他们早两年年查了交，龙马表里阿嘞超来家多来哩。都看嘛加伊阿着龙马表里个狗狗，端来磕泡泡改开来。把手阿嘞加伊有明年看嘛着两年偷来哩，都到嘞两年拿来加伊阿着把手也两家狗两年不偷样嘛，阿侬开嘛拿来两有一边他帮交多个。家一下来，把手你有多个比哦，把手带开没比来多嘞。把手那要得看嘛着，把手难用到难几比，十来么带开。多看嘛着，把多下来别管钢筋着，硬着龙毛带比着。来对那两些有阿公晒了比家一下难上别来吧。家一下着另外看那毛路，两些一下来家一下难上偷钱跑比着文要多少哩。家一下个里张苗偏跑比这拍股边爆出来多少。把多下来今天说不用来，家一是有空心了开了不？多看嘛，家一下来把多来对那狗车来呀嘛。把都也银巴个嘞，家嘞等嘞看米皮，不用穿多嘞哩。把都个嘞米米屁股，米米没有呢。头面蓝多天里的家衣啊，这些可里嘛，提个一部没不？家衣啊嘞，把都啊个眼着，你个老子嘛着，都个把手啊嘞，家衣穿我别了。家衣啊嘞，十来么打开到位，蓝单蓝衣嘞，都对嘞，空包比文要多吧嘞。你嘞，把都。家衣啊，够吃讲嘞，把都也银巴脚当面嘞，长嘞快蓝叉子路，蓝穿多嘞哩。把都个嘞，龙拿金嘞，围着那我看啥比，没来家多吧嘞。把都也一买台嘛，加一的高呢，送呢。过上加一啊着，阿多个因阿鸡毛比着，把都来百比超呢。把都嘞，两西的那个干上比着，加一也请你编辑。阿毛都碰你嘞，把文件白白来嘛嘞，加面龙娃娃一直送往嘞，包拿来表多来骗你吧嘞。阿你侬嘛加一啊嘞，把都也能管你包出来比着，把都嘞加一空欧刀，从头上顶来吧嘞。加一也没心疼龙爹爹嘞，两端呢阿公偷塞车来的。加一啊嘞，乌光不用多多嘞，没得得物嘞。把都来来等来报大家，把都来烂皮了，上下来，加，把都掉来一三年那那烂皮奥米了不？都那么来都过把手呢，都没嘛路太腻了。
都陪巴山来看了两马长臂哦，谁人到你吧？你来巴都，那咋比啦？巴都来哎呀，你攻他来巴嘞，都沿白的窟窿嘞，米上嘞抽他的盖都，不让比罗拿钱你呀了，就阿里招来东边，你来呀？没来苦你刚的了嘛，没陪过，谁笑来吧？阿哥阿里家有羊下比潘妈咪，他那阿里家呀，懒得抢龙赛着打，巴都没得了嘞。那你一面骂了你妈八卦，阿哥对下几罗家有懒得没赛下比罗踢比罗米包家。阿莫不过就来少就地那比到家有烂多了泡滚多了就灭龙的面来哦一万你的呀给老老子拿来哦给俺们里的别满的要买多多多拿有了把都恩西干嘛插给比把所有的一帮的球有恩样的拆多了把都西人啊恩也东一秒把都的颤到了啊哭到把都你们刚来这来啊故意啊遗产的朋友把都也没嘛了恩要拆过身比了他们先拆掉你吧了你妈也别满你吧我们哪哪里你在吗没有大伯哥巴都也白个哭嘛东那边西地了吧你妈他们吃的老多老辈人嘛巴都来恩西干嘛三三一你才你也吧先把大面来别到公比了刚刚那张南油庙我们提了张来巴都的要在心上见面骗吧同样的巴都恩那些嘛红恩的一旦有家了呀比巴都来面龙喷起来的了偷看嘛都也恩康某一啊不恩那比了那样啊来恩一堆呢有家谁你了恩当的你要嘛来面龙娃娃一直走啊来这屁屁你跟你吧好走走多些嘛，把多些陪五百三嘞，他妈一直来呢，拖拉比着，家业面头阿公扣出来的。多少嘞，家业有他们多呗，边干拖拉也嘛着。家业嘞，把三爷王白骨来得一呢，够起拆来吧。把三嘞，没得一来的，王白不能倒比着，我得长长长你的。五秒个里上面嘞，见面毛表姐拉给。家业嘞，把三爷五公干一呢，把三狗龙密码冷水来的扛嘛着。把三爷五公一嘞，家业不在队内有八刀吧的。好，阿飞，阿飞，可以，加呀加。把都啊欧尼多嘞一年啊年不都嘛嘞穿不拉给把都啊嘞阿有比着工厂啊看那样嘛长沙嘞两单有所有比着阿有比太累吧嘞家一啊嘞把都陪着乌工盖瓦比着弄嘛着把都陪着工农不生的盖起来的阿里弄嘛着因康某保级啊年保八转的变嘞空出多吧嘞把都啊嘞一毛啊年只有点嘞空生拉给吧嘞家里啊嘞对哇龙啊对谁你啊嘞家一拉到交了那张对谁不往内见面了嘛表的把都啊嘞家一特别多呀脑壳多着个来问给家业企业看上来对门开了吧？家业嘞，把都十来拉米么？听那讲，一一路路端你的包没？么家给嘛着，那样偷家里的，面面边边的苦嘛嘞？家业着，把都陪把三爷让我嘞，那面青面我甩票币，哎呀把呀，啥道理？把都嘞，那那我跟米困刚想你了不？把都交看币了，一一路路啥道理的？家业有贵不币了嘞？高面的苦包得来的。阿里那嘛，把都嘞，娘咱卑鄙恶黑币，高面不往里，那谁呢？家业有偷塞天来吧？那些嘞，家业嘞，没嘛塞稳到比着，把都啊嘞，家业交工某跨裂的，家业嘞，另外看下那么路，把都人嘞不到嘞，家业交工嘛养你那家伙，人嘞嘞没不到哩。啊，对人过，俺朋友得的高，没对人。把都啊嘞，二黑里也两单五，家业那边队伍阿公偷塞吃，都到嘞家业了，爸妈妈撇这边，偷家业米边妈妈留人来打交，把都啊嘞米包加身，家业嘞把都也过不欧姆来吧，别讲你嘞不在队内啊，说明啊嘞，那样嘞会不会骗你了？家一嘞，把都也面闹的吃鸡呢呢，没没有，没啊，多多个最高的高没，我都看俺老开的，妈妈这边呢，俺老哥杀来你了，嗯，家刘子刚表来了，俺家有多少了，没有吧，二哥，家刘子刚表来是吧，这个吧，这个到俺三门三姨的话，三门家的高没，三门三姨是吧，怕那边，三门家是吧，都看嘛，家一嘞，表演来呢呢，当然没一个地上骗马跑。把都啊嘞，都讲我都来呢，欧耶呢呢，巴黎嘞，啊，古巴苏啊，巴黎地差了嘞。先先表演民歌啊嘞，三万的港币，三万加三亿嘛，三万港撇破的，先先被他给了。啊，古老都啊嘞，三万港撇那边，大妹妹刘达没来转，刘德外三万对我呗，撇地了。啊，看人家表来，就没有目标。啊，看人家表来，这库嘛没有目标。哈哈哈哈，有哪没有哪种民歌啥的，啊，库民也隔离等嘛，民也压了，好钱嘛，好嘛，看人家表来嘞。没没得有了，我东爷，没呀没嘛，阿姐啊，把头呢切在开的手上，没没得有了。把头啊嘞，把妈妈表姐那家伙，他家嘛抽查的，他面有水票，家业那边有扣班那把的，家业嘞那边别车倒闭了，对面啊嘞搬砖泥了。都看嘛，家业嘞拿进那家伙，恶心的崩下来了。阿里那把头爷来个暴力亚嘛着，把头爷他面嘞乱扯倒了。都看嘛，家业嘞把头面那里有多个拉皮了。阿修，没呀阿修别过，你也打手背了呢，我得路亚没听你了。俺都什么的呀？不老得的，没队伍过。但现在收银，这玩意儿咋子？偏老嘛下了。
ပါတို့ကလည်းကြာကြီးမျက်နှာကိုကြည့်နေတယ်ကြာကြီးရဲ့လက်ဘင်းကိုပါစက်နဲ့ကုန်းကိုက်ထည့်လိုက်ပါတယ်တန်ရာကိုကိုက်ခံရတာကြောင့်လည်းကြာကြီးကလည်းအတော်ပင်လူးလိမ်နေရှာတာအဲဒီနောက်မှာပါတို့ကလည်းလက်နဲ့ပုတ်ထုတ်လိုက်တယ်လေဟေးစမန်းကောင်ရဲ့သွေးကိုတောက်ရင်စမန်းကောင်ရဲ့ကျင်းစာကိုမျှဝေခံစားရလိမ့်မယ်ပါတို့ရဲ့ပါစက်ထဲမှာလည်းကြာကြီးရဲ့လက်ချောင်းသွေးတွေကစီးကြနေရလိမ့်ပါ
没想到哭三门岗撇多给你。啊拉三把表可别让你走呢心路没必得。就看嘛家一样的刚卡表来了。来宾一样不用比着对面的了和谁家里的。家一样长样一样的按欧北刚老说表给你多给你。没那个那么信呢。没那你给我今天已经信嘛。比如这个新闻上的声音娘水没有三门岗都来了给。家一样的二里路表比着都对那个空位比表给多吧的。把多少的刚你该开了的对空中你要来面生了比着表不表这样看上目的看上你了。阿里那都因把肌肉都变肌来的卡马罗，加一暴露牙齿给的单牙一样嘞，龙王哥表哥那边撇巴嘞，哎，我把撇掉嘞，把多嘞阿里路爷爷奶奶哎呦变了开巴嘞，把多多哎呀嘞，那他哎一点撇皮罗，哎奥特嘛把多多里面内场比，哎宝达马罗，把多皮巴山嘞过一把手内场前面撇的，把多嘞哎呦大里比了比罗，哎俺对我文言将来的钱马罗，没有将对俺的你牛的你加来巴嘞，好，把撇掉嘞。把多嘞，米我讲你有干哪个比罗？米我讲俺干样差嘞，在大表家你长期来吧嘞。米我讲对嘛罗，是米穿他比点孬嘛，见面没嘛罗，留那屋嘞，天天不会比留人你家。他留那屋几比罗，把多面龙的表姐断了哩。嗯，没嘛，没嘛。把多嘞，多多嘞，解救来的哩，都没嘛撇都呢，都一个把收入完了。米我讲对呢嘛，跑不赢你家。把收入嘞，这些也得来比罗。你哟，留咱家的路，没好大的，有么事一般呢？过把收入，这么好多，七百把钱。啊屁吧嘛啦隔离啊的屁屁鸡啦呢。头看嘛把多也没嘛来把手背叛难受来。楼上嘛过把手也这么有娘龙宝啊过也空啊里闭上嘛。啊过也你啊要家手为没啊过老了要家嘛闭到。你妈的哩哎嘛啊过心里啊那点把嘛过没留爱着。把手啊不用来闭着嘛都用那屋大嘞切可以让我上来笑难你家吧。把多啊嘞咱们穿昂切里破那边哎嘛打开。哎嘛咱们着靠我一行老宝骗你到边嘛地昂都用那屋啊着。但那牙个咪咪嘞照老你家吧。把多少嘞？一年也嘛吃大嘞，都要赔些。我几张大油票又来比，米我干对嘞，我这两年少难给。米我干问我嘛，干烟差嘞，烟来个赔比。把多少菜嘞？问题这样嘞，都罗那屋啊，对么没米交嘞。把多少嘞？爸妈们表了呗，都没嘛也来问我，他呢口板菜来的，都没嘛着爸妈们提来提给嘛，刚完嘞见面嘛表交到完，都给把多少嘞？把多少交来的钱嘞？记，好，你嘞，妈没妈没，他妈了嘞，故意啊，这个留得着妈了嘞了。啊过一年就没嘛都跑别了家了哟啊妈妈哭了。把多嘞一路表演的呢把手打呢问口的。多多嘞把手啊都打这个偶像来比。把多也引我吃到呢上干来吧嘞。把多的要过来轮船到比了没有将男人一边奔船到了。你嘞我你我呢别的那么撇钱嘛。把多嘞电控他比了把手也引我住呢带。把手啊嘞把多也带这个看比那个轮船到比了。没有将看男人一样嘞抱船到边来的。把手啊嘞按我转呢把多寄来人。你嘞没没嘞，哈哈哈哈，就来三万港没，罢了。啊，过一啊，过的要台北三万港撇钱你了。啊，李龙呢，把多多尼姑那屋啊嘞，轻轻带开你家罢了。把叔啊嘞，没有干的那嘛，穿上一看细的，带龙一的龙飘来比。把多白边两边累呀的，把多啊嘞，单眼菜苗留来看你家哩。多多嘞，土山地下头拿件木的看啥比？过人家四百苗罗，没九百没别时间没。把多啊嘞，刚他来比那嘛罗，一单一户，两两盘的飘又来边的。阿姨那嘛，托姨奶奶来，都过撇都一边来哩。把叔阿来，姨奶奶来别票来看嘛咯。都罗爷那他姨阿来，他怕过上年比票价。要对阿咱们阿来，别老姨奶奶把都罗垃圾来哩。姨奶奶有票比着，这样来这样，姨奶奶爷，你老娘阿来，恁娘娘问了你了，都罗阿龙来记了不？哈，把都罗你过了，没告诉我阿姨的呗。啊，好在是，家人阿罗不过来了呢，别家嘿，别家。要对阿咱们阿来，阿龙出别公家话的。姨奶奶都用言语，阿奶奶阿们把都递来大奖。那个准备比着空手来吧，头看嘛，都也对到了呢，算阿的苦了。第二路上你来转，把多来刚给我毛几笔，不是个偏比奥来，奥到来奥单了，路单穿不拉呗，家单穿不拉吧。阿里那嘛把多了，家老板路板屁股里面表来多给，都也个把手来把多几笔着，弄安安的阿里，没交给嘛把多了，家一的工偏多吧。把多把手空奥比带开的，哪里嘛来家一表给的自家的哟，变来家用泥米了不？得钱人啊，白白细细偏啊，得过。
ထိုတော့မှာဘာတူကလဲအခုဖြစ်သူရဲ့လက်များချိန်များကိုကြိုက်ဖြတ်ပြီးအပိုင်းပိုင်းဖြတ်ပြီးတော့တတ်လိုက်ပါတယ်မနက်မိုးလေးတဲ့ခါမှာတော့ရွာလေးမှာလဲလူသူများရှင်းနေတော့ပြီဖြစ်တယ်ဘာတို့တယောက်အစိပ်ပိုင်းများဖြစ်နေတယ်အခုဖြစ်သူရဲ့ရုပ်အလောင်းနဲ့ခေါင်းပြက်နေတဲ့မိမဖြစ်သူရဲ့ရုပ်အလောင်းတွေမှာငုတ်တုတ်ထိုင်လေးကြံနေခဲ့ပါတယ်မင်းသွားစရာမရှိရင်ညောင်ရွှေစမန်းဆန်အိမ်ကို
တို့အနာကိုကတ်လာခဲ့။အော်မင်းတောင်ရောက်လာပြီကို။ဘာတို့ကလည်းထိုလူကြီးကိုမျက်မှောင်ကြုံကြည့်လိုက်ရင်တည်း။ကျုံနဲ့ခမရနဲ့တီးလို့လား။မင်းရတဲ့ငါဒီပုံစံဖြစ်နေလို့မမှတ်မိတာနေမှာပါကွာ။ထိုလူကြီးကပြောလိုက်ရင်လေးဘက်ထောက်လိုက်ရမှာတော့မကြခင်မှာ900ခန့်ရှိတဲ့ကြာကြီးတကောင်ဖြစ်သွားခဲ့။ထိုတော့မှဘာတို့ကလည်းထိုကြာကြီးကတော့သူနဲ့တိုက်ခိုက်ခဲ့တဲ့ကြာကြီးမှတီးရတယ်။ထိုကြာကြီးကလည်းမကြခင်မှာလူဖြစ်ကိုပြန်လဲပြောင်းလဲပြီးတော့မင်းကကန်ကောင်းတာလားကန်ဆိုးတာလားတော့မသိမမျော်လင့်မဲ့စမန်းကောင်ဖြစ်ခဲ့ရတယ်မလားကဲပါမထူးပါဘူးမင်းလည်းဒီရောက်တော့တခြားစမန်းကောင်တွေလိုပဲစံအိမ်မှာခါစားနေပေါ့ဒါနဲ့ခမရနာမည်ဘာတူလဲငါနာမည်ခွန်တိုက်ငါကဒီစံအိမ်ကြီးရဲ့အိမ်တော်ဒိန်ကြီးပေါ့ကွာခမရဘာလို့လူတွေကိုတတ်ရတာလဲအေးစမန်းကျင့်စဉ်ရဲ့အဆင့်ငါကလည်းအသက်အရွယ်9မျိုးရှိတဲ့လူ9ယောက်ကိုစားတော့ရတာမျိုးပဲအသက်အရွယ်9မျိုးဆိုလားအသက်အကြီးငယ်မတူတာကိုပြောတာကွာမင်းအဖေကိုစားခဲ့မိတဲ့အတွက်လည်းငါစိတ်မကောင်းပါဘူး။ဒါနဲ့မင်းနာမည်ရောဘလို့ခေါ်လဲ။ကျုံနာမည်ဘာတူ။ကောင်းပြီလေ။မင်းငါအနားမှာပဲနေပါ။မင်းငါ့ကိုတခုတော့ကူညီပေါ့။ကျုပ်ကဘာကူညီရမှာလဲဗျ။ဒီခါမှာဥခွန်တိုက်ကလည်းဘာတူကိုခေါ်ဆောင်သွားတယ်လေ။စံရင်ကြီးတွင်မှာရှိတဲ့လူအလုံးကလည်းဘာတူကဲ့သို့စမန်းကောင်များဖြစ်ကြောင်းသိရတယ်။ဥခွန်တိုက်ကလည်းဘာတူကိုကြားပြူသခင်ကြီးနဲ့မိတ်ဆက်ပေးပြီးတဲ့နောက်မှာတော့ဘာတူကိုလည်းညောင်ရွှေကြားပြူစံအိမ်မှာအဖွဲ့ဝင်သွင်းပေးလိုက်ပါ။သုံးရက်ခန့်ကြာတော့ဘာတူကလည်းဥခွန်တိုက်ကမိုင်းတောင်မြို့ကိုလဲတစည်းနဲ့ခေါ်ဆောင်သွားခဲ့တယ်။မိုင်းတောင်မြို့ပြင်မှာရှိတဲ့တောင်ကုန်းလေးတစ်ခုပေါ်မှာအိမ်နဲ့ခြံလေးတလုံးလေးရှိပါတယ်။ထိုခြံလေးအတွင်းထဲကိုမြင်းလေးအားရက်ပြီးတော့ဥခွန်တိုက်နဲ့ဘာတိုးတို့ကလည်းအိမ်ထဲကိုဝင်ခဲ့တယ်။ထိုကောင်မှာတော့အိမ်ထဲမှာအသက်ကြီးကြီးဂရုံးပြောင်ပြောင်နဲ့အနက်ရောင်ဝက်စားများကိုဝတ်ထားတဲ့လူကြီးတူထွက်လာခဲ့ပါတယ်။ထိုလူကြီးကလည်းဘာတိုးကိုလက်ညှိုးထိုးပြီးတော့ဒီကောင်လေးကစိတ်ချရရဲ့လား။စိတ်ချရပါတယ်။တိချက်ကဒီကောင်လေးကစံအင်ကလူမဟုတ်ဘူး။အခုမှစံအင်ရောက်လာတာဆိုတော့ဒီကောင်လေးဘသူမှန်းလဲကျန်တဲ့သူတွေမသိကြဘူး။အဲသူကလည်းဘသူနဲ့မှဆက်သွယ်မရှိသေးဘူးဆိုတော့ကျုပ်တို့လုပ်ငန်းအတွက်စိတ်ချရမှာပါ။ဥက္ကွန်တိုက်ကပြောလိုက်တဲ့အတွက်လည်းထိုလူကြီးကလည်းအနားကိုတိုးကဲ့ရင်းနှီးချမ်းတစ်ခွက်ချပေးပါတယ်။ရင်းနှီးချမ်းလေးမှလည်းလက်ဖက်ရိုးလေးတရိုးကလည်းထောင်းနေတာ။ဘာတူကလည်းရင်းနှီးကပ်ကိုကောက်တော့ပြစ်လိုက်တယ်။သို့တော်လည်းလက်ဖက်ရိုးလေးကတော့ဘာတူပါဇက်တွင်းနဲ့ရောက်တဲ့ခါမှာတော့အသက်ရှင်နေသလိုလှုပ်ရှားသွားပြီးတော့ဘာတူရဲ့လက်ချောင်းတွင်းထဲကိုဆင်းသွားတာ။ဘာတူကလည်းအံ့ဩပြီးတော့လက်ပင်ကိုလက်နဲ့ဖိထားလိုက်ပါတယ်။ဒီခါမှာအနက်ရောင်ဝတ်စုံကိုဝတ်ထားတဲ့လူကြီးကလည်းတစ်ချက်ပြုံးလိုက်တယ်။မင်းဘိုက်ထဲကိုစေးပိုးနဲ့ဝင်သွားခဲ့ပြီ။တကယ်လို့မင်းသားငါတို့ကိုတစ္ဆာဖောက်မယ်ဆိုရင်ငါအဲ့ဒီစေးပိုးနယ်ကိုအသက်ရှင်ခိုင်းလိုက်ဒါဆိုရင်မင်းကလူစင်စစ်ကနေတစ်ပင်ကြီးတပင်ဖြစ်သွားလိမ့်မယ်ကဲဘာတို့ဟောတာကတော့မောက်မောက်ကြီးလို့ခေါ်တယ်ကွာငါတို့နဲ့အတူတူလှစ်ဝက်အစီအစဉ်လုပ်မယ်သူပေါ့ဥခွန်တိုက်ကပြောလိုက်တော့ဘာတို့ကလည်းဘာအစီအစဉ်လဲဗျအေးစမန်းကောင်အချင်းချင်းမျိုးဖောက်တဲ့အစီအစဉ်ပေါ့ကွာမောက်မောက်ကြီးကလည်းသူတို့နှစ်ဦးကိုခန်းတစ်ခုတွင်ကိုခေါ်သွားခဲ့ပါတယ်ထိုခန်းထဲမှာလည်းကြီးနဲ့ပြုတ်လောက်ထားတဲ့ဘဲဥပုံအလုံးကြီးတစ်ခုရှိထိုလုံးကြီးအောင်မှလည်းဘာတို့မသိနိုင်နဲ့စက်ကရိယာတွေတက်ဆင်ထားပါလေ။ဥကွန်တိုက်ကလည်းဘာတို့ကိုခုံတစ်ခုမှထိုင်စေပြီးတော့စမန်းကောင်တွေကြောင့်ပြောရမယ်ဆိုရင်စမန်းကောင်တွေကမြုံမပွားနိုင်ဘူး။ဒါပေမဲ့စမန်းကောင်ရဲ့သွေးကိုတောက်မိရင်အဲ့ဒီစမန်းကောင်ရရှိလက်ခံထားတဲ့ကျင်းစာသွေးကိုရရှိတဲ့လူကလည်းသူကလည်းစမန်းတော်ကောင်ဖြစ်သွားတတ်တယ်။မင်းလိုပေါ့ကွာ။တကယ်လို့စမန်းကောင်တွေသာအချင်းချင်းမြုံပွားနိုင်မယ်ဆိုရင်ပို့ပြီးအစင်တန်းမြင့်ပြီးတော့တန့်စင်နဲ့စမန်းကောင်တွေထွက်လာလိမ့်မယ်လို့ကြားပြူသခင်ကြီးကလည်းယူဆထားတယ်အဲ့ဒါကြောင့်လေသူတို့ကဟောရီယာမမောက်ကြီးရဲ့စေးပညာအကူအညီနဲ့စမန်းကောင်ချင်းချင်းမျိုးပွားဖန်တီးဖို့စမ်းသပ်ကြလိမ့်မယ်။ဒါဆိုကျုပ်ကဘာလို့ရမှာလဲ။မင်းလို့ရမှာတော့ဟောရီယာကြေးဘဲဦးကြီးကိုစောင့်ကြည့်ပေးဖို့။ဥခွန်တိုက်ပြောလိုက်တဲ့အချိန်မှာမမောက်ကြီးကလည်းကြေးဘဲဦးကြီးရဲ့ဖုံးကိုခွင့်လိုက်တယ်။အတွင်းထဲကနေခိုးငွေတွေထွက်ပေါ်လာပြီးဖန်နဲ့ပြုတ်လုထားတဲ့အချောင်းလေးတစ်ချောင်းကိုထုတ်ယူလိုက်ပါတယ်။အဲ့ဒီအချောင်းလေးထဲမှာလည်းကြွက်သားပေါက်လေးတစ်ဖွဲတကူလုံးကိုဖောက်ထွင်းမြင်နေရတဲ့အကောင်လေးတစ်ကောင်တွေ့ကပ်နေ။ဒါပါလေဗျ။ငါတို့ရဲ့စမ်းသပ်မှုရဲ့ရလဒ်ပေါ့ကွာ။အဲ့ဒီတော့မင်းကအခုချိန်ရစပြီးဒီကောင်လေးကိုစောင့်ရှောက်ပေးရမယ်။တနေ့ကို15ကဟော်ရီကျေးဦးလေးကိုဟိုဘက်ဒီဘက်လှည့်ပေးရမယ်ကွာ။ပြီးရင်အထဲကိုလည်းဟော်ရီစေးရီလေးတွေတစ်ဆက်တစ်ဆက်ထည့်ပေးရ။ကျုပ်အတွက်တော့ဘာမှမခက်ပါဘူး။အေးဒီဟာဘာမှမခက်ပေမယ့်မင်းတကယ်ခက်ခဲတဲ့အပိုင်းကတော့မင်းရဲ့နှုတ်လုံမှုပဲ။ဒီအကြောင်းလေးကိုမင်းဘယ်သူမှလည်းမပြောရဘူး။ရုပ်ဆော့အောင်ကြားပြူသခင်ကြီးတို့တော့မပြောရဘူးကွာ။ဘာဖြစ်လို့လဲဆိုတော့စမန်းကောင်မျိုးပွားလို့ရတဲ့ကိစ္စအားလေအရေးကြီးပြီးတော့အရန်လဲအန္တရာယ်များတဲ့ကိစ္စမလို့ပဲ။ကျုံနားလေပါပြီ။ဒါနဲ့ပဲဘာတို့တယောက်ကတော့မမောက်ကြီးအိမ်မှာသာနေထိုင်ရင်ကြေဘဲဦးကြီးကိုအဖို့ပြုတ်နေရပါလေ။မမောက်ကြီးကလည်းတနေ့လုံးအလုံးရှုံနေရမှာတော့ဘာတို့ကလည်းမမောက်ကြီးစီစဉ်ပေးတဲ့ရေနာကြီးကိုကြီးနန်းနဲ့အချိန်ကြာလာနဲ့ကြေဘဲဦးကိုလှည့်ပေး။
ตัวนั้นเลยเจ็บหูอยู่มามาจี้อะเลยพูดจีกูไม่เชื่อเลยอุกงได้ก็เลยมาจากข้างหน้าลาจีไปเลยตอนนั้นข้างจากเลยเข้ามาแล้วอุกงได้เนี่ยมามาจี้ด้วยเลยกางเงี้ยใส่ไปแล้วตะคุกคุกสู้ยืนจีพี่นี่เราเลยบาดูอะไรอ้อนนี่มีอ่ะบาดูไม่พี่นี่รู้เลยมารู้สันตามูมาเอาไม่เข้าอุกงจับอยู่ตะคิงยาดีสันตามูพี่ตั้งยืนนี่ไปบ้าบ้าไม่พี่รู้เลยทุกข์มามามาจี้อะเลยเจ็บหูนั่นเลยไปเลยเจ็บหูอีดูเนี่ยมาจังบ่อยู่ตาสีเดจ้
ကျွန်တော်ကျန်နေရနေအခုတင်ဆက်လိုက်တဲ့ခုဆိုရင်အလွန်ဆိုးွားတဲ့ဘေးရန်နဲ့ကြုံတွေ့နေရတယ်။မြောက်ပိုင်းမှာမှန်သူဘာလို့ကြမလဲဆိုတာတော့မပြောတော့ဘူး။အခုပဲကြားပြူသခင်ကြီးစီအခစားဝင်ကြတာပေါ့။မောင်မောင်ကြီးနဲ့ဦးခွန်တိုက်တို့ကလည်းခြေဘဲဦးကြီးကိုဘာတို့ပိုက်ခိုင်းပြီးတော့ညင်လဲတစည်းနဲ့ညောင်ရှူကိုပြန်လာခဲ့ကြပါတယ်။လူကြီးတိတ်တဲ့ညသာကောင်းရန်ချိန်မှာတော့ကြားပြူသခ
တသက်ရှက်ခွဲသလိုဖြစ်နေပြီမမောက်ကြီးဒီကလေးကိုငါမယူစမန်းကောင်တွေကမျိုးပေါလို့မရဘူးဆိုတော့မင်းသိရတဲ့လောက်ခဲ့မိတာမင်းအပြစ်ပဲမမောက်ကြီးကလည်းဘာမှမပြောနိုင်တော့ဘူးလေကြာပြူသခင်ကြီးကလည်းဥခွန်တိုက်ဘက်ကိုလှည့်လိုက်ပြီးတော့ကဲခွန်တိုက်ဒီကလေးကိုမင်းရှင်းလိုက်တော့ဒုက္ခမှာဥခွန်တိုက်ကလည်းဘာတို့ကြည်ရင်နဲ့ဘာတို့ဒီကလေးကိုခေါ်သွားပြီးတော့တဏီယာမှာတုတ်တင်လိုက်ကွာဒုက္ခမှာကြာပြူသခင်ကြီးကလည်းနေအောင်ကွာကြာကြာကိုပြန်မတက်ရဘူးဆိုတာတဘာဝစီးမြင်တစ်ခုပဲဘာတို့ကကြာဆိုတော့ကြာကိုပြန်တက်လို့မရဘူးဥခွန်တိုက်ကလည်းစဉ်းစားရင်းနဲ့ဒါဆိုလည်းမပူပါနဲ့ဘာတို့ကိုတင်းခွဲလိုက်ဘာတို့ကလည်းမျက်လုံးပြူးသွားတယ်လေဘာတင်းခွဲမယ်ဟုတ်လားဥခွန်တိုက်ကလည်းဘာတို့ကိုဖမ်းချုပ်လိုက်တဲ့ခါမှာတော့ကြာပြူသခင်ကြီးကလည်းဘာတို့အနီးကိုကတ်လာခဲ့ပါတယ်အဲ့ဒီနောက်ဘာတို့ရဲ့ညာဘက်လက်ကိုလက်နဲ့ဆွဲကင်ရင်းနဲ့မင်းတို့ဒီနေ့ကစပြီးငါတို့အသင်းကနေတင်းခွဲလိုက်ပြီမင်းဟာစမန်းကောင်တကောင်ဖြစ်နေစေဆိုပေမဲ့မင်းရဲ့အစွမ်းနေအကုန်လုံးငါပိတ်ပင်လိုက်ပြီကြာပြူသခင်ကြီးကအဲ့ဒီလိုပြောပြီးတဲ့နောက်မှာသူ့လက်မှာဝတ်ဆင်ထားတဲ့လက်စွပ်တစ်ခုအားစင်မီအလင်းနိုင်ထဲကိုထည့်ပြီးတော့မိကင်လိုက်ပါတယ်ရွှေနဲ့ပြုလုပ်ထားတဲ့လက်စွပ်ကလည်းမကြခင်မီးဆွဲလောင်ပြီးတော့ညီမြန်လာခဲ့ဘာတို့ရဲ့လက်ဖြန့်အောင်လဲထိုးလက်စွပ်ထိတ်ဆနဲ့စောင့်ထိုးလိုက်ပါတယ်ဘာတို့ကလည်းနာကျင်စွာနဲ့အော်ဟစ်နေမိတာအဲ့ဒီနောက်မှာညောင်ရွှေဆန်အင်းကနေဘာတို့ကိုနှင်းလွှတ်လိုက်ကြတယ်ဘာတို့ကလည်းကြားလေးကိုခေါ်ဆောင်ရင်းတောအုပ်တွင်ထဲကိုရောက်လာခဲ့ပါတယ်ထိုးကြားလေးကိုတက်ဖြတ်ချင်းတော်လဲတနာရာကြောင့်မတက်တော့ပဲကြောက်တုံးလေးတုံးပေါ်မှာတင်ထားခဲ့လိုက်ဘာတို့လဲစိတ်နာသွားတာကြောင့်ကြားမြောက်ကိုတက်ဖြတ်ရန်အတွက်ကြားဖန်းနဲ့ကြားမုတ်ဆူအဖွဲအတွင်းထဲကိုဝင်ရောက်ပါလေကြားဖန်းနဲ့ကြားမုတ်ဆူအဖွဲအတွင်းထဲကိုဝင်လိုက်တဲ့ခါမှာတော့ကြားမုတ်ဆူဘာတို့ဆိုပြီးတော့အမိတွင်သွားခဲ့တာဟိုလက်ဆက်သက်တော်ဒီလိုဗျကျုပ်ကတော့ခမရကိုငခန့်ကစကားပြောလိုက်တဲ့ခါမှာဘာတို့ကလည်းငခန့်ရဲ့ပါးစပ်ကိုလက်နဲ့ပိတ်လိုက်ပါလေတေချာနားထောင်စမ်းငခန့်ကလည်းနားကိုစွန့်ပြီးတေချာနားထောင်လိုက်တယ်ပဝင်းကျင်မှာလေတိုက်ခတ်တာကြောင့်သိပ္ပံများတရှဲရှဲမြည်နေတဲ့အတန်အပတခြားအတန်များကိုလည်းမကြားဘူးလေသို့တော်လည်းနားထောင်ရင်းနဲ့မိုးရွာတော့မယ်နဲ့မိုးအော်တန်များကိုလည်းအဝေးကနေကြားမိုးရော်တော့မယ်ထင်တယ်မိုးတွေအော်လာတယ်ဒုက္ခမှာဘာတူကလည်းခေါင်းခွာလိုက်ပြီးတော့အိပ်ပျော်နေတဲ့ကလေးနှစ်ယောက်ကိုလှုံလို့ထမ်းလိုက်ပါလေပြီးတော့လည်းသူတို့နေထိုင်တဲ့အိမ်ကျမ်းပြင်ကိုခြေနဲ့စောင့်လိုက်ရမှာတော့အိမ်ကျမ်းပြင်ကြီးကလည်းအပေါက်ကြီးဖြစ်သွားပြီးတော့ဘာတူကလည်းအိမ်အောက်ကိုခုံဆင်းသွားတယ်ကိုဘတို့ဘာဖြစ်တာလဲဗျဟာအဲ့ဒါမိုးတွေလာနေတာမဟုတ်ဘူးမြားတန်းတွေလာနေတာကွာလုံဒီကလည်းဘာတူအနောက်ကိုခုံဆင်းလိုက်ပါလေငါခန့်ကတော့မယုံနိုင်သေးဘူးဟာဟုတ်ပါမလားကိုဘတို့ရေမြားတန်းတွေကမိုးတွေရွာသလိုလာပါမလားငါခန့်ကလည်းအိမ်ရှိကိုထွက်လိုက်ပြီးတော့မိုးကောင်းကင်ကိုမော့ကြည့်လိုက်ပါလေသူကမှဘာတို့ပြောတဲ့အတိုင်းမိုးကောင်းကင်ကနေမြောင်များလှစွာသောညနဲ့များကလည်းမိုးလုံးပြည့်စင်းသက်လာပါလေ။ငခန်းကလည်းကြောက်ရွံ့သွားပြီးတော့လင်းတို့တောင်ပံကိုထုတ်ကိုကိုကိုလွှမ်းခြုံလျက်ကာကွယ်ထားလိုက်တယ်။ကောင်းကင်ဘောကများနဲ့များကလည်းမိုးရွာသည့်နဲ့အများပြားကြဆင်းလာပါလေ။အဲတန်သားကဲ့သို့မာကျော်လာတဲ့ငခန်းရဲ့လင်းတို့တောင်ပံများကိုညနဲ့များကလည်းဖောက်ထွင်းနိုင်စွာရှိတယ်လေ။အချိန်ခဏကြာမှတော့တဲတဲမဲမဲကြဆင်းလာတဲ့ညနဲ့များကလည်းကုန်ဆုံးသွားပါလေ။သူတို့နေထိုင်ခဲ့တဲ့အိမ်လေးပေါ်မှာလည်းညနဲ့များကစိုက်ဝင်နေသလိုမြေပြင်မှာလည်းညနဲ့များကလည်းမျက်ပင်များနဲ့ထိုးထိုးထောင်ထောင်နဲ့စိုက်နေကြပါလေ။တို့ချိန်မှာတော့မိုးကောင်းကင်ဘောကနေလူတအူးကခုံဆင်းလာခဲ့တာ။ထိုသူကတော့လေးနဲ့မြားကိုကင်ဆွဲထားပြီးတဲ့နောက်မှာငခန်းရှိခလန်းလန်းမှာကြဆင်းသွားပါလေ။ဟင်?မုံတိုင်းမလား။ခေါင်းငုံနေတဲ့မုံတိုင်းကလည်းမျက်နှာကိုမော့လိုက်တယ်။ထိုခါမှာသူ့ရဲ့မျက်လုံးများကလည်းဝါရွှေရောင်အစင်းနဲ့ဝင်းလက်နေပါလေ။ငခန်းကလည်းအံ့ဩစွာနဲ့ကြည့်နေတဲ့ချိန်မုံတိုင်းပြစ်လွတ်လိုက်တဲ့မြားတန်သုံးစင်းကလည်းငခန်းရဲ့ရင်ဝါကိုလာရောက်ပြီးစိုက်မှန်သွားခဲ့တယ်။မုံတိုင်း?မင်းဘာလုပ်တာလဲ။ဘယ်ကမုံတိုင်းလဲကွာ။မုံတိုင်းကတော့ငခန်းကိုမှတ်မိပုံမရပဲငခန်းကိုမြားနဲ့ထိုးချိန်လိုက်ပါလေ။ကျွန်တော်ချန်နေကနေအခုတင်ဆက်ပေးခဲ့တဲ့ဇလန်းလေးကတော့နမိတ်စာဖန်းဆရာခန့်နဲ့ငွေကြွေးဝင်လုံဒီဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်ခင်ဗျာ။နောက်ထပ်လည်းဘလို့စိတ်ဝင်စားပဲကောင်းတဲ့ဇလန်းလေးကိုထုတ်လွှင့်တင်ဆက်ပေးမယ်ဆိုတာစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခင်ဗျာ။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။